Hi everyone ကျွန်တော်JJပါကျွန်တော် JJ for Evidence Channel ကနေတဖန်ပြန်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော် channel မှာဒီလိုမျိုးနီးပညာနဲ့ပတ်သက်တဲ့အကြောင်းတွေ smartphone တွေသတင်းတွေချက်လက်တွေကိုတင်ဆက်ပေးနေရနေပြီးတော့ဒီနေ့မှာတော့ Zoom meeting နဲ့ပတ်သက်တဲ့အကြောင်းတွေကိုထပ်မံတင်ဆက်ပေးကြပါတယ်ကျွန်တော်ရဲ့ channel ဗီဒီယိုမှာဒီလို comment တွေပေါ့နော်ဘာလို့ virtual background change မရဘူးဆိုတဲ့အကြောင်းတွေကိုကျွန်တော်တင်ဆက်ပြပါတယ်ဒါဆိုရင်တော့ဘာလို့ change မရလဲချင်းမို့လို့ရောချင်းလို့ရအောင်ဘာတွေလိုရလဲပေါ့နော်ချင်းလို့ရအောင်ဘယ်လောက်ထိဘာတွေလိုရလဲဒါတွေကိုကျွန်တော်တင်ဆက်ပြပါတယ်ဒါဆိုရင်ကျွန်တော်ဗီဒီယိုလေးကိုအခုပဲစတင်ကြပါမယ်ကျွန်တော် channel လေးကနေတဖန်ပြန်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်တို့ခုနကပြောပါတော့ကျွန်တော်ရဲ့ channel မှာဗီဒီယိုလေးပုတ်တင်ထားတယ်ဒါကတော့ကျွန်တော်သဘောယူနေပဲကျွန်တော်ဖုန်းနဲ့ background လေးကိုချင်းပြထားတယ်ပေါ့နော်အဲ့မှာ background ချင်းတော့background ချင်းလို့မရဘူးเนาะညာတော့ပြမရဘူးမပေါ်ဘူးပေါ့နော်အဲ့လိုပြောတာညာတွေ့တယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်မှွေနောက်ချလိုက်တော့ကျွန်တော်နောက်ဆုံး Zoom ရဲ့ support ထဲမှာဝင်ပြီးဖတ်ကြည့်တယ်ပေါ့နော် Zoom support ဆိုရဲဒီမှာဖတ်ကြည့်ရဲသူကဘာလို့ဆိုလို့လဲဆိုလို့ရှိရင်တကယ်လို့ကျွန်တော်တို့က green screen နဲ့ချိန်မယ်ဆိုလို့ရှိရင်တော့ကျွန်တော်Buyer နဲ့မဆိုရှင်ဒီနောက် background ချင်းလို့ရတယ်တကယ်လို့ green screen မပါပဲချိန်မယ်ဆိုလို့ရှင်တော့ဘာလို့လဲဆိုလို့ရှင်ဒီမှာ more system resource or higher system requirement ပေါ့နော်ဆိုလို့ချင်တာကဒီမှာသူပြောတဲ့အတိုင်းပဲ without green screen video without green screen ရဲ့ virtual background without green screen တကယ်လို့ green screen မပါပဲနဲ့နောက်ခံ background ချိန်တာဒါမှမဟုတ်ရှင် video virtual background ပေါ့နော်ကျွန်တော်နောက်က background ကိုရုပ်ရှင်ပေါင်းဗီဒီယိုပုံစံထားတာမျိုးပေါ့နော်ပုံသေးမဟုတ်ဘဲနဲ့ဗီဒီယိုတစ်ခုနောက်မှထားမှလို့ဆိုလို့ရှိရင် higher system requirement နဲ့ higher system more system ရဆိုပေါ့နော် system ရဆိုတွေအများကြီးလိုရတယ်လို့ပြောရပါတော့အဲ့လားဆိုလိုတာကတကယ်လို့ဖုန်းတွေပါနဲ့ဒါကွန်ပျူတာရောဖုန်းရောသူကဆိုလိုတယ်တကယ်လို့ဖုန်းတွေပိုင်းမှာကွန်ပျူတာနဲ့ဖုန်းတွေပိုင်းမှာအဲ့ဒီဟိုလိုမျိုးပေါ့နော် background change နေတယ်ဆိုလို့ရှိရင်လည်းဖုန်းနည်းနည်းကောင်းမှုလိုရတယ်ပေါ့နော်ဖုန်းနည်းနည်းကောင်းမှုလိုရတယ်ပြီးလို့ရှိရင်ကွန်ပျူတာတွေမှာလည်းအဲ့လို change မယ်ဆိုလို့ရှိရင်လည်းကွန်ပျူတာလေးနည်းနည်းလေးကောင်းမှုလိုရတယ်ပေါ့နော်အဲ့လိုမျိုးသူဆိုတာပေါ့နော်ကွန်ပျူတာဒီဖုန်းတွေနည်းနည်းကောင်းမှုလိုရတယ်ပေါ့နော်ဒီဗီဒီယိုလေးဆုံးမှာကျွန်တော်ဖုန်းရဲ့ specification ပေါ့နော်ကျွန်တော်အဲ့ဗီဒီယိုလို့တော့ဖုန်းရဲ့ specification ကိုပြပါမယ်ဒါဆိုရင်ကျွန်တော်တို့အဲ့ဒီဟိုဟာကို background change လို့တကယ်လို့ကိုယ်စီမှာလို့ visual background change နဲ့ setting မပေါဘူးဆိုရင်ကျွန်တော်ဘာလွယ်လာပြီပေါ့နော်ဘာလွယ်လဲဆိုရင်ဖုန်းလဲလိုက်ပါအလဲကူဆုံးကြီးကတော့ဖုန်းကိုလဲလို့ရှိရင်တော့ကျွန်တော် visual background ကိုဘာမှမလိုဘဲနဲ့ green screen မလိုဘဲနဲ့သုံးပြလို့ရမယ်ဒါမှမဟုတ်ဖုန်းမလဲချင်ဘူးဆိုလို့ရှိရင်တော့နောက်က green screen လိုလာမယ် green screen မဟုတ်လေအိမ်မှာပဲလိုမျိုးဘယ်လိုပြောမလဲဆေးအစိမ်းလေးတုတ်ထားတဲ့နေရာမျိုးတို့ဆေးပြာလေးတုတ်ထားတဲ့ဖြောင်းကြီးဖြစ်နေတဲ့နေရာမျိုးမှာတွားပြီးတော့ visual အဲ့တွားပြီးတော့လုပ်မယ်ဆိုလည်းပဲဒါရပါတယ်ပြီးတော့အလင်းတော့ကောင်းလိုတယ်ပေါ့နော်ပြီးတော့ဖုန်းကောင်းလိုမယ်ဒါလို့ဖုန်းမရှိဘူးဆိုရင်ဒီလိုမျိုး green screen နေဒါမှမဟုတ်လို့ရှိရင်အိမ်မှာနေရာမှာဆေးစိမ်းတုတ်ထားတာတို့ဆေးပြတုတ်ထားတဲ့နေရာမျိုးမှာတွားပြီးလုပ်မယ်ဆိုရင်တော့ဒါအဆင်ပြေတယ်ပေါ့နော်ဒါတော့တကယ်လို့စက်တင်ဘာမပါဘူးဆိုရင်လိုအပ်နေတဲ့ຢာမျိုးပါโอเคဒါဆိုရင်တော့ကျွန်တော်ဗီဒီယိုလေးကိုဒီမှာဆုံးသက်ချင်ပါတယ်ဒါကျွန်တော်တို့နားလည်ဒီမှာပေါ့နော်ကျွန်တော်တို့တကယ်လို့ green screen ပါပဲချင်းနေဆိုရင်ဖုန်းကောင်းကွန်ပျူတာကောင်းပေါ့နော်ကောင်းကွန်ပျူတာကောင်းဆိုတာကဖုန်းရန်ကောင်းမှုပြောတာမဟုတ်ဘဲနဲ့အဲ့လို mid rate လောက်ပေါ့နော်အလဲလက်လောက်ရှိတဲ့ဖုန်းမျိုးလောက်သုံးမယ်ဆိုရင်တော့ဒါမျိုးရရတယ်ပေါ့နော်အခုပြီးဒါဆိုရင်တော့ကျွန်တော်ဗီဒီယိုလေးမှာနောက်ဆုံးလေးမှာတော့ကျွန်တော်ရဲ့ဒီ specification ကျွန်တော်အိန္ဒိယလုပ်ခဲ့ specification ကိုပြလိုက်ပါမယ်အဆုံးထိကြည့်ရှုပေးတဲ့အားလုံးကျေးဇူးတင်ပါတယ်နောက်တဲ့ဗီဒီယိုမှာလည်းပြန်လည်တွေ့ဆုံကြပါမယ်ခင်ဗျ